တော်ရဲမှာမတဲ့အင်ကျင့်ခံရတယ်ဆိုပြီးတော့တတိနေထွက်ပေါ်နေတဲ့တရုတ်ဆောင်မြန်နေကြီးလွင် Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာမြန်နေကြီးလွင်ကလေပိုင်းဆိုင်ရာကျူးလွန်ခံရပြီးတော့ဆူဆူရွားအခြေအနေတွေနဲ့ရင်ဆိုင်နေရတယ်ဆိုပြီးတော့ပုံကက်ပြီးရေးသားထားတဲ့အကြောင်းအရာတွေလူမှုကွန်ရက်စာမျက်နှာတက်ပေါ်မှာပြန့်နှံ့နေခဲ့ပါတယ်အဆိုပါအကြောင်းအရာကိုတပ်မတော်သားဆိုတဲ့ Facebook အကောင့်ကနေပြီးတော့ဖြန့်ဝေလာခဲ့တာဖြစ်ပြီးတော့မြန်နေကြီးလွင်လည်းအရင်ကရိုက်ကူးထားမှုတဲ့ဓာတ်ပုံတွေနဲ့အတူတူအဆိုပါတရင်ကိုဖြန့်ဝေလာခဲ့ရတယ်ဖြစ်ပါတယ်ရှိတမ်းမွေတဲမှာတော့မြန်နေရှိလင်ကတော်ရင်တတိယထဲမှာပါတကြအမျိုးသားတအုပ်စုရဲ့အလိုမတူတာမယာပြုချစ်ခံရပြီးတော့လက်ရှိအချိန်မှာတော့ထိုင်းနိုင်ငံအတွင်းမှာဖြစ်သလိုနေထိုင်စားသောက်နေရပါတယ်ဆိုပြီးတော့ရေးသားထားပါတယ်။အဆိုပါရေးသားဖြောင်းဝင်မှုမှာလိုင်းလုံထားတဲ့9000ကျော်ရှိပြီးတော့ထက်စစ်ဝေမြသွားသူများလည်းမနေမနှော့ရှိပါတယ်။တိုးစောက်မြန်နေရှိလင်ပေါ်တိုက်ခိုက်ထားတဲ့အဆိုပါတရင်ကိုအတီးပြုတ်နိုင်ဖို့ထိန်းချုပ်နေမြန်မာရှာဝေစစ်ဆေးနေစေပဲဖြစ်ပါတယ်။စစ်ဆေးမှုရလကတော့ထိုတရင်ကလုံးကျန့်ထားတဲ့တရင်အမတစ်ခုဖြစ်ပြီးတော့လုံမြောက်နေမြေကိုရောက်ရှိလာခဲ့တဲ့အမှုပညာရှိအမျိုးသမီးတွေတော်တော်များများလည်းအခုလိုတည်င်းမိုင်းနဲ့တိုက်ခိုက်ခံနေရတယ်လို့ဆိုပါရယ်။ဒါပြင်တေဥဆော့မြန်နေရှိလင်ကထိုင်းနိုင်ငံမှာနေတဲ့နာမဟုတ်ကြောင်းလည်းသိရှိရပါရယ်။သူမရဲ့စိတ်ဓာတ်ကပြင်းထန်လွန်လာပြီးတော့မဟုတ်မခံတဲ့စိတ်ဓာတ်လေးကြောင့်လွယ်လွယ်နဲ့ရှုံးပေးမဲ့သူမဟုတ်ဘူးဆိုတာအားလုံးလည်းသိကြမယ်လို့ထင်ပါရယ်။ဟုတ်ကဲ့ပါအဆုံးနဲ့ကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရယ်။အမှုပညာတည်င်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြရင်တော့ Channel Pure Subscribe လေးနေခဲ့ဖို့မမေ့နဲ့နော်။